ဒါဆိုလို့ကျွန်တော် HTML ကိုပြပြချာစရေးကြရအောင်ကျွန်တော်တို့ HTML ကိုစပြီးရေးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလိုအပ်လဲဆိုတော့ကျွန်တော်တို့ကဒီ browser ကိုကျွန်တော်တို့ HTML version ဘယ်လောက်သုံးပြီးရေးနေလဲဆိုတာကိုပြောဖို့လိုအပ်ပါတယ်အဲ့ဒါကိုဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ကဒီလိုရေးပေးရပါမယ် doctype html ဆိုပြီးတော့ရေးပေးရပါမယ်ပြီးလို့ရှိရင်ပြန်ပိတ်ပေးပါနောက်ပြီးလို့ရှိရင်ကျွန်တော်တို့ကဘာထပ်ပြောရမလဲဆိုတော့ browser ကျွန်တော်ထပ်ပြောရမယ်ကျွန်တော်တို့ကရေးမဲ့ကုတ်က HTML ဖြစ်ပါတယ်ဆိုပြီးတော့အဲ့တော့ကျွန်တော်ကဘာရေးပေးရမလဲဆိုတော့ HTML ဆိုပြီးရေးပေးရပါမယ်ကျွန်တော်ရှင်းမှာပြောရတဲ့အတိုင်းဘာဖြစ်လဲအဖွင့်ပါတယ်အပိတ်ပါတယ်ဒီပွားကောင်ကတော့အဖွင့်ပိတ်မပါပါဘူးဒီကောင်ဒီ HTML ကတော့ဖွင့်ပိတ်ပါတယ်ကျွန်တော်တို့ကဒီ HTML မှာကျွန်တော်တို့က section တစ်ခုရှိပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ head ရဲ့ body ရဲ့ဖြစ်ပါတယ်အဲ့ section ကိုကျွန်တော်ထည့်ကြည့်အောင် head ပြီးလို့ရှိရင်သူ့အောက်မှာကျွန်တော်တို့ body ဆိုပြီးတော့ရှိပါတယ်ဒီ head မှာထည့်ရမယ့် information တော်တော်များများက IGCSE level မှာမသိရပါဘူးဒါပေမဲ့ဒီမှာဘာတစ်ခုပြထားတင်လဲဆိုတော့ကျွန်တော်တို့ကဒီကြားထဲမှာထည့်ရတဲ့ tag တစ်ခုကိုပြထားတင်ပါတယ်ဒီကြားထဲမှာကျွန်တော်တို့ tag တစ်ခုထည့်ရမယ်ဆိုလို့ရှိရင်ဒီထဲကိုကာစာချလိုက်ပါပြီးလို့ရှိရင်ကျွန်တော်ကဘာ tag ထည့်မယ်ဆိုတော့ title ဆိုတဲ့ tag ကိုထည့်မှာဖြစ်ပါတယ် ICT ဆိုပြီးတော့ရှင်းလိုက်ပါမယ်ထဲမှာစစ်မှတ်လိုက်ပါပြီးလို့ရှိရင်ဒီမှာ refresh ပြန်လုပ်ကြည့်ပါမယ် refresh လုပ်မှကျွန်တော်တို့ရဲ့ changes တွေက effective ဖြစ်မှာဖြစ်ပါတယ်ဒီမှာအခု load ဆိုကျွန်တော်တို့ file name index.html ဖြစ်ပါတယ်အဲ့ဒါကို refresh လုပ်လိုက်ပါဘာဖြစ်သွားလဲဆိုတော့ ICT ဆိုပြီးတော့ပေါ်လာတွေ့ရပါမယ် hello world ဆိုတာကမရှိတော့ပါဘူးဘာလို့လဲဆိုတော့ hello world ဆိုတဲ့ကုတ်ကိုကျွန်တော်တို့ဖျက်ထားလို့ပါကျွန်တော်တို့ဒီ website ပေါ်မှာပေါ်စေခြင်းနဲ့စာတွေမှန်သမျှကိုကျွန်တော်တို့ဘယ်မှာရေးရမလဲဆိုတော့ body ဆိုတဲ့ tag ထဲမှာရေးရမှာဖြစ်ပါတယ် okay so ကျွန်တော်တို့ဒီ website ကိုသွားကြည့်ရအောင်ကျွန်တော်ကနေပြီးဒီ about ဆိုတာလေးကိုနှိမ့်လိုက်ပါမယ်အခုတွေ့ရတဲ့အတိုင်းပဲကျွန်တော်တို့ဒီ website တွေမှာဘာဖြစ်လဲဆိုတော့ paragraph တွေရှိပါတယ် so အဲ့ paragraph တွေကိုကျွန်တော်တို့ဘယ်လိုရေးမလဲရှင်းမှာပြသွားတဲ့အတိုင်းပဲ p ဆိုတဲ့ tag တွေကိုသုံးပြီးရေးရပါမယ် this is a paragraph ဆိုပြီးကျွန်တော်ရေးလိုက်ပါမယ်ဒီလိုပုံစံမျိုးလေးဖြစ်သွားပါလိမ့်မယ်ဒီမှာနောက်တစ်ခုဘာတွေ့လဲဆိုတော့ဒီ paragraph တွေရဲ့အပေါ်တိုင်းမှာကျွန်တော်တို့ရဲ့ခေါင်းစဉ်လေးတွေရှိပါတယ် heading လေးတွေရှိပါတယ်အခုလည်းတွေ့တဲ့အတိုင်းပါပဲဘာဖြစ်လဲ heading လေးတွေရှိပါတယ်တော့ကျွန်တော်အဲ့ဒီ heading ကိုထည့်ကြည့်ပါမယ်ဒီ paragraph ရဲ့ပုံမှာထည့်ကြည့်တဲ့အတွက်ကြောင့်မလို့ paragraph ရဲ့ပုံမှာကျွန်တော်တို့အဲ့ဒီ heading ကိုထည့်ပါမယ် heading ကိုကျွန်တော်ဘယ်လိုရေးလဲဆိုတော့ h1 ဆိုတဲ့ tag လေးသုံးပြီးရေးပါတယ် h1 ဆိုပြီးရေးလိုက်ပြီး enter ခေါက်လိုက်ပါ this is heading 1 save မှတ်လိုက်ပါပြီးရင်ကျွန်တော် refresh ပြန်လုပ်ကြည့်ပါမယ် heading လေးတစ်ခုပေါ်လာပြီဖြစ်ပါတယ်ကျွန်တော် h1 ကနေကျွန်တော်ဘယ်တိရှိလဲဆိုတော့ကျွန်တော် h6 ထိရှိပါတယ် heading 2 heading 6 1 2 3 4 5 6ဘာဖြစ်သွားလဲဆိုတော့တဖြည်းဖြည်းနဲ့စက်လုံးက size ကပေးသွားပါတယ်โอเคနောက်တစ်ခုကတော့မပြချင်လဲဆိုတော့ HR ဆိုတဲ့ tag ကိုပြချင်ပါတယ်ဆိုကျွန်တော်တို့ကနေပြီးတော့ဒီ this is a paragraph ပြီးတော့ကျွန်တော်အောက်မှာမင်းကြောင်တစ်ကြောင်တားချင်တယ်ဆိုတော့ဒါဆိုကျွန်တော်တို့ဘယ် tag သုံးလို့ရလဲဆိုတော့ HR ဆိုတဲ့ tag ကိုသုံးလို့ရပါတယ်ဒီမှာဘာ user ကမလဲဆိုတော့ဒီ HR ဆိုတဲ့ tag ကအဖွင့်ပိတ်ပဲပါပါဘူးဘာပဲပါလဲဆိုတော့အပိတ်ပဲပါပါတယ်ဒီလိုsorry နော်အဖွင့်ပိတ်ပဲပါပါဘူးတက်တစ်ခုပဲပါပါတယ်ဒီလိုတက်မျိုးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ set closing tag လို့ခေါ်ပါတယ်စိတ်မှတ်လိုက်ပါတခါကြလို့ချင်းကျွန်တော်စီမှာဒီလိုပုံစံမျိုးဖြစ်သွားတတ်ပါတယ်ဒီနောက်မှာ backslash ကထည့်လိုက်ရပဲမထည့်လိုက်ရပါတယ်နှစ်ခုစလုံးအလုပ်လုပ်ပါတယ်တွေ့တိုင်းဘာဖြစ်လာလဲဆိုတော့မြန်တစ်ကြောင်ပေါ်လာတော့တွေ့ရပါလိမ့်မယ် okay ကျွန်တော်နေပြီးတော့ this is a paragraph ရဲ့နောက်မှာကျွန်တော်ကနေပြီးတော့စာနောက်တစ်ကြောင်ထည့်လိုက်ပါမယ် this is second this is the second sentence ပေါ့နော်ကျွန်တော်ဒီစာကို this is paragraph အောက်မှာပို့ကြည့်ပါလေအဲ့တော့ကျွန်တော်ကနေပြီး enter ခေါက်လိုက်ပါမယ်ပြီးလို့ရှိရင်ဒီမှာ refresh လုပ်ကြည့်အောင်ဒီကုန်းမှာကျွန်တော်ကအောက်မှာတစ်ကြောင်ချထားပေမဲ့တကယ် website မှာတော့တစ်ကြောင်မချတော့ပါဘူးအဲ့ဒါဘာလို့ဆိုတော့ HTML ကဒီလို line တွေခွဲထားတာကိုသူကလှမ်းမဖတ်တဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကနေပြီးတော့တရားကိုခွဲကျင်လို့ကျွန်တော်ဘာလုပ်ကြရလဲဆိုတော့ဒီစာပိုက်တွေကိုကျွန်တော်တို့ကခွဲထွက်ဖို့လိုပါတယ် break လုပ်ဖို့လိုပါတယ်အဲ့ကျွန်တော်တို့က tag သုံးလို့ရဆိုတော့ BR ဆိုတဲ့ tag ကိုသုံးလို့ရပါတယ်ဒီကောင်လည်း set closing tag ဖြစ်ပါတယ်
အခုလောတယ်တော့ဘာဖြစ်သွားလဲစာကြောင်းနှစ်ကြောင်းကွဲသွားပါပြီအဲ့တော့ဒီမှာကျွန်တော် set closing tag ဆိုပြီးကျွန်တော်ရေးထားပါတယ်အဲ့ရေးထားတာကကျွန်တော်ကိုယ်တိုင် notes အနေနဲ့ comment အနေနဲ့သိဖို့ရေးထားဖြစ်ပါတယ်ဒီ website မှာမပေါ်လာသေးချင်ပါဘူးအဲ့တော့ကျွန်တော်ဘာလုပ်လို့ရရဲဆိုတော့ဒီစာပိုက်ကိုကျွန်တော်က comment အနေနဲ့ပြောင်းပြလို့ရပါတယ်အဲ့ဒါဘယ်လိုပြောင်းမလဲဆိုတော့ဒီရှေ့မှာဒီလိုလေးရေးပေးရပါတယ်ပြီးလို့ရှိရင်နောက်မှကျွန်တော်တို့က comment ကိုပြပိတ်ပေးရပါတယ်ဒီလိုပုံစံမျိုးတွေပါဒါဆိုလို့ရှိရင်ဒီ set closing tag ဆိုတဲ့စာလေးကcomment ဖြစ်သွားပါမယ်မရှိတော့ပါဘူးနောက်တစ်ခုဘာပြချင်လဲဆိုတော့ကျွန်တော်တို့က test တွေကိုဘိုးလုပ်တဲ့နည်းကိုပြချင်ပါတယ် test တွေကိုကျွန်တော်ဘိုးလုပ်ချင်ကျွန်တော်ဘာ tag သုံးရလဲဆိုတော့ strong ဆိုတဲ့ tag ကိုသုံးရပါတယ် this is ဘိုးဖြစ်သွားပါတယ် test ကို italic လုပ်ချင်လို့ရှိရင်တော့ em ဆိုတဲ့ tag ကိုသုံးရပါတယ် test ကိုကျွန်တော်တို့ underline လုပ်ချင်လို့ရှိရင်တော့ u ဆိုတဲ့ tag ကိုသုံးရပါတယ်ဒီလိုပုံစံမျိုးဖြစ်တာတွေ့ရပါမယ်နောက်ပြီးကျွန်တော်တို့ဒီမှာ basic အနေနဲ့ဗာသိဖို့လိုလဲဆိုတော့ကျွန်တော်တို့က tag တွေကိုတစ်ခုနဲ့တစ်ခုရောပြီးတော့သုံးလို့ရပါတယ်ဥပမာဆိုလို့ချင်းကျွန်တော်တို့ဒီမှာ p tag ပေါ့နော် this is another paragraph ကိုကျွန်တော်ရေးလိုက်ပါမယ်ကျွန်တော်ကbasic another ဆိုရင်တော့ paragraph ရေးပါမယ်အဲ့ paragraph ကိုကျွန်တော်ဘာဖြစ်စီချင်လဲဆိုရင်အဲ့ paragraph ကိုကျွန်တော်ကဘိုးဖြစ်စီချင်ပါတယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာ strong tag ကိုကျွန်တော်ကသုံးလိုက်ပါမယ်ပြီးလို့ရှိရင် paragraph ဆိုပြီးတော့ကျွန်တော်ကရေးလိုက်ပါမယ်ဒါဆိုလို့ရှိရင်တွေ့တဲ့အတိုင်းပဲဒီ paragraph ကဘိုးဖြစ်သွားတာကိုတွေ့ရပါလိမ့်မယ် okay ဒါဆိုလို့ရှိရင်တော့ဒါက HTML ရဲ့ basic တွေပဲဖြစ်ပါတယ်